လူငယ်လေးတဦးကယေရှုဖျားရှင်ကိုဆရာသခင်လို့ခေါ်တယ်။ပြီးတော့မိတယ်။ထာဝရအသက်ကိုရဖို့မလုပ်ရမလဲ။ထာဝရအသက်ကိုရဖို့ထာဝရအသက်ကိုရှာရမယ်။ဖျားသခင်တပါးတည်းသာလင်ကောင်းမြတ်တော်မူတယ်ဆိုတာကိုသိရမယ်။ပြည့်ညတ်တော်များကိုစောင့်ထိန်ရမယ်။မိမိမှာရှိတဲ့အရာများကိုစွန့်လွတ်ပြီးသူတပါးနဲ့ဝေမျှကယေရှုခရစ်တော်ရဲ့နောက်တော်သို့လိုက်ရမှာဖြစ်တဲ့အကြောင်းဒီနေ့ဧဝံဂေလိကျမ်းစာတော်မြတ်ဖြစ်တဲ့ရှင်မာတိဦးဧဝံဂေလိကျမ်းအခန်းကြီး19အခန်းငယ်16ကနေ22မှာတွေ့ရပါတယ်။လူတယောက်ဟာထာဝရအသက်ကိုမရှာဘူးဆိုရင်ထာဝရအသက်ကိုမရနိုင်ဘူး။အသက်ရဲ့အရှင်သခင်ဖြစ်တဲ့ခရစ်တော်ထံမချင်းကပ်ဘူးဆိုရင်ထာဝရအသက်ကိုမရနိုင်ဘူး။မိမိရဲ့လိုအပ်ချက်ကိုမဝန်ခံဘူးဆိုရင်ထာဝရအသက်ကိုမရနိုင်ဘူး။ယေရှုဖျားရှင်ကစောင့်ထင်းရမယ့်ပြည့်ညတ်တော်များကိုဖော်ပြတဲ့နေရာမှာမလုပ်ရမယ့်အရာများနဲ့လုပ်ရမယ့်အရာများကိုဖော်ပြတာတွေ့ရပါတယ်။အကယ်၍သာကျွန်တော်တို့ကလုပ်ရမယ့်အရာများကိုလုပ်နေမယ်ဆိုလို့ရှိရင်မလုပ်ရမယ့်အရာများကိုကျူးလွန်မှာမဟုတ်ပါဘူး။သင်ဤမိဘကိုယုံကြည်ပါ။သင်ကိုယ်သင်ချစ်တဲ့ကဲ့သို့သင်နှင့်နီးစပ်သောသူကိုချစ်ပါ။ထာဝရအသက်ချမ်းသာကိုရဖို့ကိုမရှိတာတွေကိုရောက်ဆင်းရဲတဲ့သူတွေနဲ့ဝေမျှပြီးရင်ငါနောက်သို့လိုက်လို့ဆိုတော့လူငယ်လေးစိတ်ညှိုးငယ်စွာနဲ့ထွက်ခွာသွားခဲ့ပါတယ်အကြောင်းရင်းကတော့ခရစ်တော်ထံသူကိုယ်သူပြည့်ပြည့်စုံအောင်မအပ်နှံနိုင်လို့ခရစ်တော်ကိုဖျားအဖြစ်လက်မခံနိုင်လို့ဒါကြောင့်လဲစခေါ်ကလေးကဆရာသခင်လို့စခေါ်ခဲ့တာသူပညာတော်များကိုစောင့်ထိန်နေဆိုတာလူအထင်ကြီးဖို့စောင့်ထိန်တာမျိုးဖြစ်နေလို့လောကဒနာဥစ္စာပစ္စည်းကိုမစွန့်လွတ်နိုင်လို့မိမိပိုင်ဆိုင်တဲ့ဥစ္စာများကိုသူတပါးနဲ့မဝေမျှနိုင်လို့ယေရှုဖျားရှင်နောက်တော်ကိုမလိုက်နိုင်ခဲ့ဘူးထာဝရအသက်ချမ်းသာကိုလိုချင်ပေမဲ့အသက်ရဲ့အရှင်သခင်ဖြစ်တဲ့ခရစ်တော်ထံမှာထွက်ခွာသွားခဲ့ပါတယ်တင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။